เอ็มฮู้จะมาบอลลูนต้องมาใจกับยอมได้จะมาบอลลูนต้องมาใจกับบอลลูนไม่ใจผู้ด่าเยอะอีกแล้วเนาะชุนเนาะเดี๋ยวเนาะจะมาบอลลูนมาไม่ตีด่าตัวนี่มางูรอดเลยอ๋องูเบียมีโทรเลี้ยงงูรอดให้งูเบียมีขนาดนี้อันสุดที่น่าหนังกว่าอะไรเฮ้ยสุดยอดที่ประตูหนังน่าเล่นตีไหลหมอมีไหลจ้ะไม่รีสิ่งหนังกว่าอะไรโอ้ยงูโคตรเก่งในการมีอาชีพเนาะทุก สิจีว่าเลยตัวเล่นลิงจังว่าไม่ได้ชิดาพิจารณาสอบพายเพื่อคอนแทคเลวาร์บอเนาะสิเจลิงเนี่ยจ้าเลวะเงี้ยเราไงเราลิงเนี่ยจ้ากัดตัวนี้ไปพักเกียร์เฮ้ยจ้าบีจ้าบีเนาะตัวสามยูพ่อพ่อกันเลยอะเนาะจ้าบีเนาะจ้าบีเนาะตัวสามยูพ่อพ่อกันเลยอะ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 เนาะจ้าบีเนาะ
အဲ့ဆိုပြီးလူရဲ့ရွှေရောက်ပြီးယူလို့ဆွဲဆွဲချွတ်ချင်လိုက်တာလို့ဒီလာပြမှာတွေ့ငါဆဲချွတ်မယ်ပေါ့နော်အဲ့လိုဥရိယာနော်ဆာအဲ့မတိုင်ခင်ကလေးကတော့တမီနော်သမီးအစ်စ်တိုင်ခင်ကလေးကတိကြပါတယ်ဟုတ်ဟုတ်ကျမတော့သူ break up ပါပဲအဲချူလေးလည်း best break up ပါဆိုတော့ promotion ဆောက်ပြီးတော့ပေါ့နော်ဆူးနဲ့ချူနဲ့ promotion ဆောက်ပြီးတင်ထားမိတာလည်းကြမ်းမဲ့ကြောက်ပြောပါဟုတ်လားချူလေးကတော့အဓိကပေါ့တော့ဟို TikTok တွေစော်ရင်းနေပေါ့နော်ဒီမဆူးရဲ့ပေါ့နော်ဒီ live တွေတဲ့ကပေါ့တချို့ပေါ့နော်ချစ်စရာကောင်းတဲ့အသုံးနှုန်းပေါ့နော်တချို့ကပြန်တင်ကြတဲ့အချိန်ပါလေခါခါခါကြည့်ရင်အရင်သဘောကျရဲ့ချူလေးဆိုလည်းအဲ့ထဲကပေါ့ dialogue တွေနဲ့ TikTok ကြီးစော်မှုတွေပေါ့နော်အဲ့အန်နဲ့ဟိုရင်းနှီးနေတာအပြင်မှာတွေ့တော့ကြတော့ဟိုကိုရင်းနှီးပြီးသားဖြစ်တဲ့အခါကျတော့လည်းလေစိတ်မနေဘူးပေါ့နော်တွေ့ရတဲ့လန်းလုံးဆက်တော့မဆူကလည်းဖော်ယူရဲအဲ့တော့အမှားဆက်ပြီးရလားအပြင်မှာဟိုမင်းတော့မောကြည့်ရပါဘောနော်အဲ့လိုပါသူအဲ့လိုသူ့သဘင်အဲ့သဘင်မှာသွားပြီးတော့ဟဲ့လို့ဒီကလေးမလေးကိုလို့သဘင်ညွှတ်ဆွဲချွတ်ချင်လိုက်တာလေဥရိယာတော့ပြောလိုက်ပါပြောသေးပါဥရိယာတခါကောမမဝင်မှန်သေးရတော့ဘရော့ချက်ပါလဲဆိုဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုတော့သဘင်ညွှတ်ပါတော့ဘူးမျိုးသာချွတ်ချွတ်သဲရနာမရှိဘူးကြည့်ပြီးတော့ဒါလေးအမေတော့အားလိုက်ဒီသဘင်ကျူပဲလေဒါဒီသဘင်ကျူချွတ်လိုက်ချင်တာတခြားရောက်ပြောင်းပေါ့နော်ကိုစိတ်ထဲမှာအဲ့လိုပါကိုကလေအဲ့လိုစိတ်အတိုင်းမကြတာမျိုးတွေပါလေရှင်ကိုက make up artist တယောက်လည်းဖြစ်တယ်ဆိုတဲ့အခါကျတော့ဟိုလုတ်ပီးစင်ညာပေါ့အခုကိုလည်းဘာလေးလို့လဲပေါ့အဲ့လိုသူ့နဲ့ကြည်ပြီးတော့ make up လေးလှရဲပေါ့တော့မသူ့လိမ့်နဲ့ make up artist တောင်ဟဲ့လှရဲလို့ချူလို့သူ့လိမ့်ထတာလေခုနကတော့ပြောနေပြီဟုတ်ကဲ့ပါအဲ့ဆိုတော့ဒါတော့ခုထားပိုင်းတော့ဘလုံးမွေးလေပြီးသွားပြီကြောက်တော့ဘလုံးမွေးအားပေးရတယ်စီရတယ်ဟုတ်ဘူးငါအားမပေးပါဘူးဟုတ်ကဲ့ဒါကောင်းလေးကြည့်အမဟောကျမဘောလုံးသမားကြိုက်တာပြောပြီးသားနော်ကျမဘောလုံးသမားကြိုက်တာဘောလုံးမွဲမကြိုက်ဘူးဒါပြောပြီးသားနော်ချူနော်ဟုတ်တယ်နော်ဟုတ်တယ်နော်အဲသူနာသူနာဝီအော်ဒါဒီလိုပါဟိုချူလေးလဲအဲ့လိုဘောနော်ဟိုအရင်တော့ဆိုမြန်မာပွဲတွေ final ပါဆိုအချိန်နဲ့အားပေးပေမဲ့အဲ့လိုဘောနော်ဟိုဒီလိုနိုင်ငံခြားကန်တဲ့ပွဲကြတော့ချူလေးမကြည့်တတ်ဘူးဘောနော်ဒါမဲ့လဲချူလေးကြည့်တော့ကြည့်ပါဟိုပြင်သစ်တို့စပိန်ဆိုတော့လဲချူလေးဟဲ့စပိန်ဘောနော်ဟဲ့ပြုတ်သွားပြီဟဲ့ပြုတ်သွားပြီလားဘောဒီလိုဘောလားဟိုစပိန်လေရလာတယ်ဆိုလို့ကိုလည်းကြည့်လိုက်တော့ဘာမှမသိတာတော့နေမငိုတော့လဲအော်ငိုပြန်ပြီဒိုလေးကိုတော့ဟဲ့ငိုပြန်ပြီခဏလေးအာဂျင်တီးနားနိုင်သွားတာတဲ့ဟေးဟေးဆိုပြီးတော့ကြားနေရတာကိုသူ့ရဲ့လမ်းထိပ်ကဘာဖွင့်ထားတာဆိုသူကပရိုဂျက်တာနဲ့ပြတယ်ဟုတ်တယ်ဟုတ်တယ်ဟေးဘယ်သူနိုင်တာလဲမသိလိုင်းမော်မေးလိုက်တာမလီစစ်လင်နိုင်သွားတာတဲ့ဒါပေမဲ့အဲ့နေရတော့မမဲ့ရပါတော့နောက်ဆုံးဖိုင်နယ်ပွဲကြည့်ရတဲ့အချိန်ကပထမပိုင်းမပြီးခင်ကလေးကနှစ်ဂိုးဆိုပေမဲ့စိတ်ထဲမှာနေဟာလို့ဖိုဘတ်သေးရလို့ဒါလို့အဲ့အဲ့နေရတော့ကြည့်လိုက်တယ်ဟုတ်အားလေးဟုတ်ဟဲ့လို့နောက်ကုန်းနဲ့ရတော့စိတ်မချအောင်လို့ဘာလို့ဆိုတော့နောက်အတင်းကကစားခွက်ပြောင်းသွားနိုင်တယ်လို့လူကောင်းနေရနောက်မှထည့်ဘယ်လိုလုပ်မလဲလို့လေဟိုးလောက်ကိုလိုက်ပါဆိုတော့ပြီးလဲပြောဒုတိယပိုင်းမကြည့်ဖြစ်ဘူးအားနှစ်ကိုတော့ဟာမရတော့ငါအားပေးမရတော့ပဲဟိုဆိုပြီးအားပေးနေတယ်ဒါပေမဲ့ကိုအားပေးရဲ့အတရားနိုင်သွားတော့ပျော်တာပေါ့တော့အာဂျင်တီးနားဆိုတော့အဓိကတော့ပေါ့နော်ဒီမက်ဆီကိုပေါ့နော်သိတယ်မလားဟိုရစီချင်တာပေါ့နော်အဲ့လိုပြတ်ပါဦးဟိုအရန်ကိုကိုသွင်းကောင်းတဲ့ကံပေးကြရစီတော့စိတ်ကြည်ပါတယ်သူကလည်းလိန်ကြောင်းလာမင်းနေရှိသားဖြစ်ထတာဆိုတော့ဘာပြော complex လောက်ရတာပေါ့နော်ကိုရီလို LGBT သူကတော့ဒါတော့သူတို့ transgender တွေပေါ့နော်လိန်ကြောင်းအလှမယ်တွေဆိုတော့ဘာပြောဂုံယူရတာပေါ့အလုံးကလူကိုလူလိုမြင်ပြီးချစ်ပေးတာဆိုတာအရန်ကိုကတော့ဂုံယူတယ်သူအတွက်ရောအလုံးအတွက်ရောကောင်းလုံးကောင်းဒါပေါ့နော်မဆုအလှဲ့လေရောက်လာမှန်တယ်လေစစ်တယ်လိန်နေစာလေးပေါ့ငယ်တော့ကလိုလိန်နေစာကတ်တွန်းတွေပဲဖတ်ခဲ့ရဟုတ်တယ်သူ့ကိုပါလေမျက်နှာဖုံးလေးလက်ဆောင်ပေးရတော့အဲ့ဒါလေးတွေ့လိုက်တယ်လိန်နေစာမျက်နှာဖုံးလေးလက်ဆောင်ပေးရတယ်ကျန်ပွားကြတယ်နော်ဖတ်ခဲ့ကြတယ်ဆမရနေမှာလွယ်ပြီးသူ့မှာမပွားဘူးအဲ့တော့ဘယ်လိုအမှတ်ရလေးရှိခဲ့တယ်
့ရှိပါအောင်အလိုသူမျက်လုံးလေးနှက်ခမ်းလေးတွေပေါ့အလောက်ပါအဲ့လိုအညူစင်တောက်စင်အဖြောင်းအရန်ကိုကြီးညိုအစင်နေတော့ဖြူစင်နဲ့ဟိုတယ်ကမောင်ရည်အပြူနေကျမဖြူရင်ပါဘောဆိုကိုမမဲတူလာလေပို့တယ်ဖြူနေသူ့ပဲစိတ်ဝင်စားတော့မှပို့မစိတ်ဝင်စားတော့အရန်မဖြစ်ရတော့ဘူးလေအဲရန်မဖြစ်ရတော့မလို့ရတော့ဘူးလကားစားတော့ပါဆူကြီးတမ်းထားတော့ပါအဲကျိုးပြတောက်ထဲနေတော့မှာကျိုးအဲဟိုတနေ့ကအင်တာဗျူးမလုပ်မပါဘူးဆက်မပြတော့ပါဘူးဖြူစင်လေးဥထားတာဆိုဟုတ်တယ်မလားညာပြောရင်ဒါတော့ဟိုဒီလိုပေါ့နော်အဲ့လိုပေါ့အဲ့လိုလေးရှိတယ်မမေးပါနဲ့ရေးပါလားမေးတယ်ဆိုတော့ဒီကျွန်တော်ကလည်းတော့အခုလက်တော်ပါရင်လည်းတော့လုတ်ခင်ကြတာပေါ့နော်လောက်ပြီးတာလောက်ရှောင်းမှုရှိတယ်လည်းဆက်လက်ရောက်သွားမှာအော်နှစ်တိတ်ကိုကျွန်တော်ကတော့အခုဒီမှာမန်လေးမှာတော့၃လေးရက်ပေါ့နော်မနာမနေစက်တိုက်ပေါ့နော်လာပြီးအလုတ်လုတ်တယ်ရန်ကုန်ပြည်ရင်တော့တမိဩဇာကျော်ညာလေးပေါ့၃၀ရက်နေရိုက်ဖို့ရှိရပေါ့နယူးယားရောအေးစေးပဲမိသားစုနဲ့ဖြတ်တန်းမှာပါဟုတ်ဟုတ်ပါတော့ဒီမှာနယူး
ွန်ညာရိုက်တရောပွဲတက်တရောလိုက်စီးတရောပြီးတော့မိတ်ကပ်လိန်ရောဆိုတော့သူကအဲ့လိုပို့ဆိုးတာဆိုတော့ဒီနှစ်ကလည်း30 30 31တရက်အဲ့ဒါအလူကြီးအနောက်ရက်ဆိုတော့ကညူယာဖိတ်တယ်တငယ်ချင်းညာငါမလာတော့ပါဘူးလို့အဲ့ဆိုတော့အလုတ်ထိခိုက်မှာကြောက်တာလေကိုကကဲမိလိုက်အဆုံးထိသွားတဲ့ကောင်မမျိုးဆိုတဲ့အခါကျတော့အဆင်မပြေတော့ကိုစိတ်ကိုပဲထိန်ပြီးအလုတ်ကိုပဲဦးစားပေးလိုက်တာပါပြီးတော့လည်းမပြောလည်းမပြောချင်ဘူးဟုတ်จำนี่มาแล้วสู้อ่ะอายีเป้สักการะย้ายต่อไปครับมินิมิแล้วติดต่อมาเลยเปล่าอ่ะมินิมิอ่ะผิดนี่บาพี่จ๊ะมาโหว่าเลยโหว่าสู้จี้อ่ะเลยบาเลย delivery เนี่ยป้าฉ่าซะเออจ่ายจ๋าโดดๆโดดๆโอเคเออจ่ายเต้โหจี้บาเลยจูเลโหอเมียนเนาะส่งไปแล้วอสะซงเนาะจูเลโหไม่จี้ผิดปูบ่เนาะだแม้ตุ้ยไอ้เฉยมาတော့อ้าเป้เลยอะมาสู้ๆตะยุษาอย่างก้าวเลยอกุยย่าเนาะส่งจินน่ะบ่เนาะโยโย่ตันๆเนาะไอ้โหลเลปုံมันก้าမျိုးတော့ไม่ส่งจินคุยเองแล้วคุยจ้างเองแล้วจ้างบ่เนาะจ้างไก่ปักแกก้าวชื่อเลยจะมาไก่ปัดไก่แกงย้ําไล่คนละกาลงอ่ะเลยอะไรไม่รู้สิเนาะย้ายฉินน่ะบ่เนาะตุ๊ตวยอ่ะแล้วเฉลาะบ่เนาะสตางค์ตัวนี้บ่โหมีนี่ก็มีนะชื่อชอบเลยตัวอ่ะที่อนุญาตแล้วจ้างเนาะวินเราไปแล้วสกายนี่แหละคนน่ะก็ไต่แบดนี่นะขึ้นအဲ့လိုမျိုးတော့မရှိပါဘူးဒါကတော့သမုဒ္ဒရာရေကြီးอ่ะဗောနောဘလောက်ခက်ခက်ဘလောက်တောက်တောက်ကုန်းနဲ့မရှိပါဘူးပြီးတော့မှဆူလို့ဆိုလို့ရှိရင်အခုဆိုရင်အဲ့မဟုတ်လေစကားလဲကြပါလေလူရှိကြတော့ချိုပြရတော့အဲမဟာလို့ပြောလို့ဗောနော on sait moi alors tu le vois tu le sais que chez ben là eh non pas tu vas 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 pasတော်တော်ကိုမှပါရမီပါပြီးတော့မှဝါရင်းတဲ့သူတွေလောက်မှပဲเนาะဒီတယောက်ဆောင်ပညာရတာမလုံနိုင်ဘူးပင်မန်းလုံးနဲ့အစူးဂျိုက်ပြီးတဲ့စကားတွေတက်ဆောင်ပါလေဒါတော့ပေါ့ပေါ့ပါပါเนาะဒရာမာတွေဘာတွေလည်းမဟုတ်တာတော့မှလေတော်တော်ပင်မန်းနေဗျာမညာဘူးဟုတ်ဘူးလေလာစကားလေးမှာပြန်ပြည့်အောင်လာပါတော့ဒါပြိဿကြီးကအလုံးလေးပြောနေကြတယ်ဟုတ်ချူရတော့ဟုတ်အဓိကတော့လေအခုရေးရရတယ်တော့ပေါ့နော်ကုတ်တဲ့ challenge ပြင်မဲ့ဟာမျိုးဆိုရွေးချယ်ပြီးတော့ရိုက်ကူးသွားမှာပါဟုတ်အာဒီရှင်းနှစ်ထဲမှာတော့အချင်းလေးတွေပေါ့နော်ဟိုဝါသနာအရပါအဲ့လိုလေးပေါ့အခုဆိုဟိုတခါတော့ပြောထားတဲ့ချင်းတို့တလာပိုင်းထဲမှာထုတ်နိုင်အောင်နှစ်လပိုင်းထွက်နိုင်အောင်တလာပိုင်းရိုက်နိုင်အောင်အများကြီးစူးစမ်းနေပါတယ်ဟုတ်ဆိုတာသူလည်းချင်းလေးဆိုရယ်其实我过当过让拿不到你呢แล้วเนี่ยมาเลยตุ๊ดๆเลยอ่ะอะกูเลยอ่ะอะกูอะกูน่ะไปเลยตะทิชิเลยตะทั่วทุกสีอ่ะซูอ่ะไม่ใช่ปูไม่ใช่กูจะมาเราตอไปโกตังกูน่ะไม่ท่องเห็นเนาะลูกจับว่ะมงลิเอซูอ่ะหลุမျိုးมาอำแมตยะนี่ตะคู่บาเวบวชแมตยะนี่บ่เอาหลอกเวพี่รออโซวาทนาบาเลยสรแล้วจม่า KTV เนี่ยยีชูขั้นได้หลอกไปยาจนไม่อยากโกตังเนี่ยแหละตีแต่ไดแมเลยเปียกวยอีเลยเนาะอยากจ้าไม่ห่มไม่มาไม่ห่มตันสรเสร็จไม่ปีเสร็จแล้วไม่สู้จนเนาะก้าวมาเลยวาทนาเนาะวาทนาปายงหลอกเววาทนาอยากโหลปริตักกูไม่ได้สัจฉิเนาะกูกูน้าเลยไปလာဘာဘာလာတော့လာဘာဘာလာတော့ကြာတယ်။အော်ကိုကြောက်ပြီးတော့အာနာပြီးတော့ကောင်းနေပေါ့။ဒါဆိုကြပြန်တော့လဲအာမနာလည်းပြောတာပေါ့။ယောက်ျားတန်ကြီးနဲ့ဆက်တန်ကြီးနဲ့ဘာမှမပြောတော့ဟုတ်လဲဟုတ်တာပဲလीနော်။အဲ့တော့သိတယ်ကိုကိုလည်းသိတယ်အဲ့ဒါမပြောလဲပြုတ်ပြုတ်မယ်နေလိုက်တာပဲ။သူ့ကိုပြောပါအောင်ဒါရှေ့တက်ကိုချင်းစုပဲဟာလေးလဲ။
ဟိုပလန်လည်းလောက်ထားဆိုတော့လေဒါပြိဿတွေရှာပြိဿတွေကဘယ်လိုမျိုးပြန်ပြီးတော့မျောလိုက်ထားတယ်ပေါ့နော်ဘယ်လိုလဲသူပြင်ဆင်ထားမှာရှိတာဟုတ်မျိုးစုံပြောကြမှာပေါ့နော်ဘယ်လိုပဲပြောပြောပါချင်းပြရတော့အဓိကကတော့ဒါကပေါ့ဝါသနာအရာပေါ့နော်ဒီတချင်းဆိုတာလေးကတော့ကိုစိုးခဲ့ပြီးကိုတချင်းလေးဆိုရင်မှတ်တိုင်လေးဖြစ်နေကြံခဲ့ကြတာပေါ့နော်ကိုချပြခြင်းနဲ့ဟိုစိုးခြင်းနဲ့ဟိုဟာလေးကိုပေါ့နော်ကိုအကောင်းဆုံးကြိုးစားရလေးတစ်ခုပါပဲဟုတ်အသက်ကြီးတော်လို့ရှိဒီလိုအချိန်ဒီလိုနေရာရောက်ရင်ဟုတ်မလုတ်လိုက်ရသေးခြင်းဆိုရင်နောက်သားမျိုးအဓိကနောက်သားမရခြင်းအလုံးကျူးတော့မရှိပါဘူးဟုတ်ကဲ့ဟုတ်တော့တချင်းလေးကဘယ်လိုပုံစံလေးဖြစ်လဲ။ကျွန်တော်စင်းလေးပေါ့ဟိုလေးချိန်မှာတော့ဘယ်လန်းခွဲပြီးနောက်ဆိုတချင်းလေးပဲနာမည်လေးကမုတ်ဝင်မလားမိန်းကလေးရှက်ဝင်ပါလေ။ချစ်ပုံစံလေးကဘယ်လိုပုံစံလေးလဲ။ချစ်ပုံစံလေးကသူကလေဟိုပုံဝင်လေးပြောရချင်းအရင်ချမပြကျင်တော့ပေါ့နော်။သူကဟိုပါတော့ဒါတော့လေဟိုမရောက်ပေါ့နော်ဟိုလူတွေကပေါ့နော်တိတ်ပြီးရောပေါ့နော်အားမပေးတဲ့ချစ်ချင်းမျိုးမို့လို့သူကလမ်းခွဲလိုက်ပင်မဲ့ဟိုတယောက်ကိုတယောက်သာမတွေ့ရင်နေမယ်တယောက်အချောင်းတယောက်တော့နားဆွင့်လိုက်ရင်ကောင်းတဲ့င်းလေးပဲကြားချင်တဲ့ပုံစံမျိုးလေးပေါ့နော်မှသူ့ကိုချပြလိုက်ရမလားဟိုအဲ့လိုမျိုးပါအဓိကတော့ GL ပုံစံမျိုးလေးတွားမှာပါဟုတ်တယ်တင်းနေနားဆွင့်တဲ့ပါကျန်အဲ့တည်းနာအဲဘောနောအဲ့လိုဟိုမဟုတ်နားဆွင့်တာတော့မဟုတ်ဘူးလေနားမဆွင့်ပါဘူးအမလေးဒုက္ခပါပဲအဲ့တည်းနေနားဆွင့်တယ်တဲ့အဲ့လိုမဟုတ်ပါဘူးကို့မှုလည်းမဟုတ်ပါဘူးတချစ်ရဒီလိုပါပဲဥမောင်တော့ငါတို့မဆုံနိုင်တာပဲရှိမယ်ဘောနောအရင်လိုပဲပြောပြောနေအချစ်ရပေါ့အဲ့လိုမျိုးလေးပြောချင်တာလေတည်လား East ရမြဲချင်နေတော့မဲကျမတော့စင်ပြင်းနေတော့မဲလေးတန်းကလေးရီးစားနေအခုချိန်ထိပါကို့အားလုံး everything's okay ပဲအဲ့ဆိုအမဆဆိုရှယ်နေနေစားအဲ့အလိုပါပဲမဟုတ်မိတ်ဆွေတွေလို့ဖြစ်သွားကိုကပြီးတော့ main ကလေးအစ်စ်မဟုတ်တာလည်းပါတယ်လေအားလုံးကတငငချင်းလို့ဖြစ်သွားကြတာပါပဲအဲ့လိုအဲသူတို့မိသားစုတွေနဲ့လည်းကိုနဲ့လည်းခင်တယ်အဲ့လိုမျိုးတွေပါပြီးတော့ဟိုနားလေးပေးလိုက်တာကိုမမိန်းမမှာမဟုတ်တော့တာလေပြီးတော့လည်းစူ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 းခံယူကြပါတခြား LGBT ခံယူကြတော့မဟုတ်ဘူးသူကလွတ်လွတ်လပ်နေစင်တာနည်းနည်းပေါ့ကာစင်တာပေါ့ပါတယ်။ပြန်နေနေရတာပျော်သွားတာအဲ့လို happy life ပဲအဲ့လိုပျော်အဲ့လိုကြိုက်သွားတာသူရဲ့မင်္ဂလာဆောင်မှာသူကဟိုပါလေသူတို့သမီးရန်လုံးပါနော်သူရဲ့မင်္ဂလာဆောင်မှာသူကသူတို့သမီးရန်လုံးပါဟုတ်တေးကြပြီဆိုတော့ဂျူလီယာပြောပြမှာကွာအဲ့ခါကျရင်ပေါ့နော်အဲ့လိုမျိုးသူတို့သမီးရန်နေအများကြီးပေါ့နော်ဒါဝင်းရံပေးမှာပေါ့ငါဟိုကျမတို့သားရေဟောညာဘက်ကနေလိုက်ပါရပါတယ်ရပါတယ်နားလေတယ်ချူလီယာကောင်းလို့ချစ်ပါလေလို့ဩမာတီမန်တီရှင်လဲဝေဖန်ချန်ပေးပါလို့ဆိုအများကြီးပဲစူးစမ်းပါမယ်လို့